င်္ဂလာပါခင်ဗျာဩဂုတ်လ12ရက်နေ့နောက်ဆုံးရနိုင်ငံတော်သတင်းတွေကိုကျွန်တော်စိုင်းခင်တွေကတင်ဆက်ပေးသွားမှာဖြစ်ပါတယ်ယူကရိန်းတပ်တွေဟာရုရှားနယ်မြေထဲကီလိုမီတာ30အထိဝင်ရောက်လာပြီးဖြစ်ပြီးတရားမျှတမှုဖော်ဆောင်မှုဝင်တိုက်တာလို့ယူကရိန်းသမ္မတကပြောကြားလိုက်ပါတယ်ဖျက်သိမ်းခံလိုက်ရတဲ့ Move Forward Party MFV အမတ်တွေထူထောင်လိုက်တဲ့ People's Party ကိုပါဖျက်သိမ်းခိုင်းမှုတဝင်းဝါဒီတွေကစ조사နေကြပြန်ပါတယ်အီရန်ကဣသရေလကိုမကြခင်တိုက်ခိုက်လာနိုင်တာကြောင့်အရှေ့အလယ်ပိုင်းကိုနျူကလ িয়ার စွမ်းအင်သုံးရေငုံသမောတစင်းတွားရောက်ဖို့အမေရိကန်ကာဝေးဝန်ကြီးကညွှန်ကြားလိုက်ပါတယ်ပထမဆုံးတစ်ပုတ်အနေနဲ့ရုရှားမြေထဲဝင်ရောက်တိုက်ခိုက်တာတပတ်ပြည့်သွားပြီဖြစ်တဲ့ယူကရိန်းတံမြန်ထိုးစစ်အကြောင်းတင်ဆက်ပေးပါမယ်ជីវကီဗစ်ပိုချတ်ကိုဆိုလီတာဣတိလ်ကီဇရယိုနီဖ်ကူရ်စ်ကူအိုဘလစ်တီပေါ်နာရှီဆူရှီနီဘူလိုအခုလိုထိုးပေါက်တိုက်ခိုက်တာဟာရုရှားတပ်တွေကိုဖိအားပေးနိုင်မှုဖြစ်တယ်လို့တရားမျှတမှုကိုပြန်လည်ဖော်ထုတ်ဖို့ဖြစ်တယ်လို့ယူကရိန်းသမ္မတဗိုလိုဒီမာဇယ်လန်စကီကပြောကြားလိုက်ပါတယ်။ယူကရိန်းတပ်တွေဟာရုရှားနယ်မြေထဲကီလိုမီတာ30အထိဝင်ရောက်လာပြီး2022ဖေဖော်ဝါရီရုရှားကျူးကျော်မှုနောက်ပိုင်းယူကရိန်းရဲ့တံမြန်ထိုးပေါက်မှုမှာအနက်ရှိုင်းဆုံးနဲ့အတွင်းကြဆုံးဝင်ရောက်နိုင်မှုလည်းဖြစ်ပါတယ်။ဩဂုတ်လ12ရက်နေ့ထိုးစစ်တပတ်ပြည့်ချိန်မှာရုရှားအာဏာပိုင်တွေဟာဒေသခံတွေကိုအသေးအံရွှေ့ပြောင်းပေးနေရတယ်လို့နယ်စပ်ဒေသ၃ခုမှာအရေးပေါ်အခြေအနေကြေညာထားရပါတယ်။ဒီတိုက်ခိုက်မှုဟာရုရှားကိုအလင်းငိုက်မိသွားစေခဲ့တယ်လို့စစ်ရေးလေးလာတုံးတဲ့သူတွေကဆိုပါတယ်ရုရှားနယ်မြေထဲဝင်တိုက်နေပြီလို့လူသိရှင်ကအတည်ပြုလိုက်တဲ့ဇယ်လန်စကီကတိုက်ရတဲ့အကြောင်းရင်းကိုပါဖြေရှင်းခဲ့ပါတယ်ဒီနှစ်ຫນွေမှာကတ်ဒေတာကနေနယ်စပ်ဖြတ်ကျော်တိုက်ခိုက်မှု2000ကျော်ရှိခဲ့တယ်လို့ဆိုပါတယ်အမြောက်တွေမော်တာတွေဒရုန်းတွေဒုံးကျည်တွေနဲ့ပါတိုက်ခိုက်ခဲ့တာဖြစ်တဲ့အတွက်ဒီလိုတိုက်ခိုက်မှုတိုင်းအတွက်မျှတတဲ့တုံ့ပြန်မှုရှိသင့်တယ်လို့ဇယ်လန်စကီကဆိုပါတယ်ကတ်ဒေတာကလူနေနေမြေအချို့ပါတိမ့်နိုင်တယ်လို့ယူကရိန်းတပ်တွေကထုတ်ပြန်ထားပါတယ်တချို့မြို့ငယ်လေးတွေရွာကလေးတွေနားမှာလဲတိုက်ပွဲအကြီးကျယ်ဖြစ်ပွားနေပါတယ်ရုရှားဘက်ကစစ်ကူတွေပို့အပြီးမှာအခြေအနေပြန်ငြိမ်လာပေမဲ့ယူကရိန်းဘက်ကလည်းလှည့်လည်မြန်မြန်ပဲအားဖြည့်နေတယ်လို့ရုရှားစစ်ဘလော့ဂါတွေကထုတ်ပြန်ပါတယ်ယူကရိန်းဟာအလွန်ဆုံးရုရှားနယ်မြေကီလိုမီတာ10ခန်းတာတိမ့်နိုင်အောင်မှာဖြစ်ပေမဲ့ရုရှားကတော့ယူကရိန်းနယ်မြေကီလိုမီတာ3000ကျော်တိမ့်ထားတာဖြစ်ပါတယ်ခင်ဗျာဒုတိယတပုတ်အနေနဲ့ဖျက်သိမ်းခံလိုက်ရတဲ့ Thai Move Forward Party MFV နောက်ဆုံးအခြေအနေကိုဆက်လက်တင်ဆက်ပေးပါမယ်။ရွေးကောက်ပွဲနိုင် MFV ကလွှတ်တော်အမတ်တွေရွှေ့ပြောင်းပြီးထူထောင်လိုက်တဲ့ People's Party ကိုပါဖျက်သိမ်းဖို့စ조사နေကြပြန်ပြီဖြစ်တယ်လို့ဘန်ကောက်ဘုတ်သတင်းစာမှာဖော်ပြပါရတယ်။လုံလောက်တဲ့ရုံခွဲအရေးတွက်မရှိတဲ့ People's Party ကိုဖျက်သိမ်းဖို့ရွေးကောက်ပွဲကော်မရှင် EC ကိုတောင်းဆိုသွားမယ်လို့တဝင်းဝါဒီ Thai Pakdi Party ခေါင်းဆောင်က Facebook မှာရေးသားခဲ့ပါရတယ်။ People's Party ဟာတကယ်တမ်းမှာမူလရှိပြီးသားထင်ကာခေါ6ဝီလိုက်ပါတီကိုနာမည်ပြောင်းယူလိုက်တာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီမူလပါတီဟာနိုင်ငံအတော်လုံလောက်တဲ့ရုံးခွဲဖွင့်လှစ်ထားနိုင်ရလားလို့ Thai Pakdi Party ခေါင်းဆောင်ကမေးခွန်းထုတ်လိုက်ပါတယ်။နိုင်ငံပါတီဥပဒေအရပါတီတစ်ခုဟာတနစ်တာအတွင်းဒေသတစ်ခုမှာအ ਨੇ ဆုံးရုံးခွဲတစ်ခုမရှိလို့ရှင်အလိုလျောက်ဖျက်သိမ်းပြီးသားဖြစ်တယ်လို့အဲ့ဒီပုဂ္ဂိုလ်ကဆိုပါတယ်။ရွေးကောက်ပွဲကော်မရှင် website မှာဖော်ပြထားချက်အရဆိုရင်2012ခုနှစ်ကထောင်ခဲ့တဲ့အဲ့ဒီပါတီဟာမြောက်ပိုင်းမှာရုံနေုံအလဲပိုင်းမြေပြန့်ဒေတာမှာယုံတည်အောင်တာရှိပြီးတောင်ပိုင်းနဲ့အရှေ့မြောက်ပိုင်းမှာတော့ယုံခွဲတွေရှိမနေဘူးလို့ဆိုပါတယ်။ဒါကြောင့်ပါတီတခုဟာနှစ်စဉ်ဒေတာတိုင်းမှာယုံခွဲရှိမရှိကော်မရှင်ကစစ်ရမှာဖြစ်ပြီးအကယ်၍မရှိဘူးဆိုရင်ပါတီအစဉ်အတန်းကိုဆုံးရှုံးမှာဖြစ်တယ်လို့ပက်ဒီပါတီခေါင်းဆောင်ကပြောလိုက်ပါတယ်။အဲ့ဒီလိုဆိုရင်အဲ့ဒီပါတီကိုနာမည်ပြောင်းလိုက်တဲ့ People's Party လဲအရေးချင်းပြည့်မီတဲ့ပါတီဖြစ်တော့မှာမဟုတ်ဘူးလို့ဆွတ်ဆွဲလိုက်ပါတယ်။ဒါကြောင့်ဒီကိစ္စကိုရွေးကောက်ပွဲကော်မရှင်ကိုတင်ပြသွားမှာဖြစ်တယ်လို့လည်းဆိုပါတယ်။ရွေးကောက်ပွဲနိုင် Move Forward Party ကိုရွေးကော်ကဖျက်သိမ်းလိုက်တဲ့အခါအမတ်အဖြစ်ကရုတ်သိမ်းမခံရသေးတဲ့ကြံရှိအမတ်တွေဟာပါတီဝင်အဖြစ်ဆက်ရှိနေဖို့လိုတာကြောင့်ပါတီငယ်တခုကိုဝင်လိုက်ကြပြီးနာမည်ပြန်ပြောင်းခဲ့တာဖြစ်ပါတယ်။အခုကအဲ့ဒီပါတီငယ်အားနည်းချက်ကိုလိုက်ရှာပြီးဖျက်သိမ်းခံအောင်ကြိုးပမ်းလာကြတာဖြစ်ပါတယ်ခင်ဗျာ။ผมคิดว่าที่ผ่านมาเราไม่เคยที่จะสื่อสารว่าเรามีการลดเพดานเรื่องอะไรนะครับเรายืนยันมาโดยแน่ชัดที่สุดว่าเราเสนอร่างกฎหมายแก้ไขมาตรา112นะเพื่อปรับปรุงกฎหมายนี้ไม่ให้มีปัญหาถูกใช้เป็นเครื่องมือทางการเมืองในการกลั่นแกล้งนะครับพรรคการเมืองฝั่งตรงข้ามนะครับแล้วก็คำตัดสินคำวินิจฉัยของศาลรัฐธรรมนูญเองก็ไม่ได้สั่งห้ามให้มีการแก้ไขเพิ่มเติมกฎหมายฉบับนี้แน่นอนที่สุดครับว่าเราเองก็ไม่ประมาทเราต้องทำทุกอย่างอย่างครบอาชีพเลบ้านกูเปเทิงดงจีปิ่ลลนไหนเนี่ยยิงโกตมอตะซินตั้วยอกตัดซวยโกกาเกวินจีไลท์ออสเทนก็หญ่นจ้าไล่ไปဒါပြင်လက်ရှိဥတည်နေတဲ့ USS Abraham Lincoln
လေနင်းသမောအုပ်စုလေမြန်မြန်ရအောင်သွားဖို့ညွှန်ကြားခဲ့ပါတယ်။နျူကလ িয়ার စွမ်းအင်သုံး USS Georgia ရင်းငုံသမောဟာဇူလိုင်လကလေးကမြေထဲပင်လယ်မှာရောက်နေတာဖြစ်ပါတယ်။ရပိုင်းတွင်းအစ္စရေးကိုအီရန်ကလက်တုံပြန်တိုက်ခိုက်လာနိုင်တယ်လို့လည်းသုံးသပ်မှုတွေရှိနေချိန်မှာအခုညွှန်ကြားချက်ကိုကာကွယ်ရေးဌာနကလူသိရှင်ကြားထုတ်ပြန်လိုက်တာဖြစ်ပါတယ်။အော်စတင်ဟာအစ္စရေးကာကွယ်ရေးဝန်ကြီးရူအဖ်ဂဲလန်နဲ့ဆက်သွယ်ပြောဆိုခဲ့ပြီးမှာအစ္စရေးကိုကာကွယ်ဖို့ဖြစ်နိုင်တဲ့နီလန်အကုန်လုတ်သွားမယ်လို့ထပ်ပြီးကြေပေးခဲ့ပါတယ်။ဒေတာရင်းတင်းမာနေချိန်မှာအရှိလေပိုင်းတလွှားမှာအမေရိကန်စစ်အားပြပြီးစစ်ရေးစွမ်းရည်မြင့်သွားမယ်လို့လည်းဆိုပါတယ်။အာရှပစိဖိတ်ဒေတာမှာရှိနေတဲ့လေတင်သမောကြီး USS Abraham Lincoln ဟာအခြားလေတင်သမောကြီးတစ်စင်းဖြစ်တဲ့ USS Theodore Roosevelt နေရာအစားဝင်မှာဖြစ်ပါတယ်။ဒါကပုံမှန်တာဝန်လဲလှယ်တာဖြစ်ပေမဲ့အခုလိုမြန်မြန်လာဖို့ပြောတာကတော့မကြုံစဘူးကိစ္စဖြစ်ပါတယ်။လေတင်သမောပေါ်မှာ F-35 တိုက်လေယာဉ်တွေနဲ့ F-18 လေယာဉ်တွေပါဝင်ပါတယ်။အမေရိကန်ဟာအစ္စရေးနဲ့ဟာမတ်အပြစ်ရဲသဘောတူညီချက်ရဖို့စူးစမ်းနေပေမဲ့မအောင်မြင်သေးပါဘူး။ဟာမတ်ခေါင်းဆောင်အစ္စမီဟာနီယာအီရန်မှာလှုပ်ကြံခံရတာ၊လက်ဘနွန်မှာဟစ်ဘိုလာထိပ်တန်းတက်မှုလှုပ်ကြံခံရတာ၊ဟာမတ်ခေါင်းဆောင်တွေအဖြစ်ပိုသဘောထားတက်မာတဲ့ယာယာစင်ဝါတက်လာတာတွေကြောင့်အခြေအနေတွေဟာပိုတင်းမာလာနေပါတယ်ခင်ဗျာ။ကိုစံရင်ကိုချိုးပြီး69ရာခိုင်နှုန်းနဲ့နိုင်တဲ့ယဝန္နာသမရကျန်းချိန်ပွဲကြောင့်ဆက်လက်တင်ဆက်ပေးပါမယ်။ပြီးခဲ့တဲ့လကမဲ 69.18 ရာခိုင်နှုန်းနဲ့ရွေးကောက်ပွဲထပ်နိုင်တယ်ဆိုတော့ယဝန္နာသမရပေါ်လ်ကာဂါမေဟာဩဂုတ်လ17ရက်နေ့မှာ၄ချိန်မြောက်သမရတပ်တန်းအတွက်ကျန်းချိန်ခဲ့ပါတယ်။အသက်66နှစ်အရွယ်တပုံကောင်းဆောင်ဟောင်းဟာအဓိကပြိုင်ပွဲတွေဝင်ပြိုင်ခွင့်မရတဲ့ဇူလိုင်ရွေးကောက်ပွဲမှာမထင်မရှားပြိုင်ပွဲ၈ဦးကိုအပြတ်အသတ်အနိုင်ရခဲ့တာဖြစ်ပါတယ်။ကာဂါမေဟာမဲ 95, 93, 98ရာခိုင်နှုန်းတွေနဲ့ရှေ့3ချိန်မှလည်းအပြတ်အသတ်နိုင်ခဲ့ပါတယ်။တမရတပ်တန်း2ချိန်ထပ်ပူတာဝန်ယူဖို့အခြေခံဥပဒေပြင်တဲ့လူမှုဆန္ဒကိုင်ပွဲမှလည်းထောက်ခံမှု98ရာခိုင်နှုန်းရခဲ့တဲ့အတွက်လွတ်လပ်ပြီးတရားမျှတမှုရှိမရှိဆိုတာကတော့မေးခွန်းထုတ်เสียဖြစ်ခဲ့ရပါတယ်။ကာကာမေဟာ1994လူမျိုးသုံးတပ်ဖြတ်မှုကြီးအဆုံးသတ်အောင်ကုညီနိုင်ငံမှုအတွက်အနောက်ကဘာနဲ့ဒေသရင်းနိုင်ငံတွေရဲ့ချီးကျူးမှုခံခဲ့ရသူဖြစ်ပါတယ်။ဒါပေမဲ့လူ့ဝေးချိုးဖောက်မှုတွေအတိုက်ခံတွေကိုနှိပ်ကုပ်မှုတွေအင်းနီဂျင်ဒီယာကွန်ဂိုနိုင်ငံကတဘုံတွေကိုထောက်ပံ့ပေးမှုတွေကြောင့်ဝေဖန်ခံနေရပါတယ်။တင်းဝင်နေ့ကကျန်းကျိန်ပွဲကိုကီဂါလီမှာရှိတဲ့လူ4000ဝက်ဆက်နဲ့အမာဟိုရိုအမျိုးသားအားကစားဝန်ကြီးတွေမှကျင်းပခဲ့ပါတယ်။အမြောက်21ချက်ပြစ်ပေါက်ဂုဏ်ပြုခဲ့ပြီးအာဖရိကနိုင်ငံ22နိုင်ငံကနိုင်ငံအကြီးကြီးတွေတက်ရောက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ဟိုတယ်မှာတကောင်းကျော်အိတ်ကောင်းနေကြတဲ့အချိန်ရဟန်တစင်းကဝင်တိုက်လို့ဝယုံသုံးကားဖြစ်ခဲ့ရတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ် The hotel is on fire. We are going to go downstairs. Eps. ဩစတြေးလျနိုင်ငံကွင်းစ်လန်ပြည်နယ်ကခီးသွွားအလာများတဲ့ကန့်စ်မြို့ကလေးမှာရဟန်တစင်းကဟိုတယ်ခေါင်မိုးကိုဝင်တိုက်မိတဲ့အတွက်မောင်းသူတိုက်ဆုံသွားခဲ့ပါတယ် Devil Tree by Hilton Hotel ကိုဩဂုတ်လ12ရက်နေ့ကူးကာစနနက်3နာရီမိနစ်50မှာရဟန်ကဝင်တိုက်ခဲ့တာဖြစ်ပါတယ်။မိလောင်တဲ့အတွက်ဧည့်သည်400လောက်ပါရွှေ့ပြောင်းပေးခဲ့ရပါတယ်။ရဟန်ကိုမောင်းနှင်သူဟာခွင့်ပြုချက်မရှိဘဲမောင်းနှင်ခဲ့တာဖြစ်တယ်လို့ရဟန်စင်လုံးကားကုမ္ပဏီ Nautilus Aviation ကထုတ်ပြန်ပါတယ်။ရတပ်ဘွဲကတော့ဖြစ်စဉ်အကြောင်းရင်းကိုစုံစမ်းနေဆဲဖြစ်ပါတယ်။ရဟန်ကမတိုက်ခင်မှာဟိုတယ်နားနိမ့်နိမ့်လေးကနေနှစ်ခါတောင်ဖြတ်ပြန်သွားတယ်လို့မျက်မြင်ကြုံလိုက်ရသူတွေကလည်းပြောပါတယ်။ရဟန်ပန်းကားဒလက်နှစ်ခုဟာတိုက်မိတဲ့အချိန်ကြောင့်ပြုတ်ထွက်ပြီးဟိုတယ်တွင်းကရှောက်လန်းနဲ့ဟိုတယ်ရေကူးကန်နဲ့ပြုတ်ကျခဲ့တယ်လို့ဆိုပါတယ်။ဖြစ်စဉ်ကြောင့်ထိတ်လန့်သွားတဲ့အသက်80နဲ့80ဝန်းကျင်ဧည့်သည်နှစ်ဦးကိုတော့ဆေးရုံပို့ခဲ့ရပါမယ်မစိုးရင်ရဘူးလို့သိရပါတယ်ကွင်းစ်လန်မြောက်ပိုင်းကကန့်စ်မြို့ကလေးဟာမဟာတန်နာကြောက်တန်းနဲ့နီးတာကြောင့်ခီးသွွားအလားများတဲ့နေရာတစ်ခုဖြစ်ပါတယ်ခင်ဗျာပြည်စည်းသွားပြီဖြစ်တဲ့ပါရီအိုလံပစ်ပြိုင်ပွဲကြီးရဲ့ပိတ်ပွဲအခမ်းအနားနဲ့နောက်ဆုံးရသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ပြင်သစ်နိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပခဲ့တဲ့ပါရီအိုလံပစ်ပြိုင်ပွဲကြီးကိုဩဂုတ်လ17ရက်နေ့မှာအောင်မြင်စွာအဆုံးသတ်နိုင်ခဲ့ပြီဖြစ်ပါတယ်။ဒီပြိုင်ပွဲကြီးရဲ့ပိတ်ပွဲအခမ်းအနားမှာနာမည်ကျော်ဟောလိဝုဒ်တရုတ်ဆောင်တန်ခရုစ်ကစတက်ဒီဖရန့်အားကစားကွင်းကြီးရဲ့ခေါင်းမိုးပေါ်ကဆင်းသက်ကအိုလံပစ်လံကိုလက်ခံယူခဲ့တာတွေ့ရပါတယ်။ဒါဟာလာမယ့်2028အိုလံပစ်ပြိုင်ပွဲကြီးကိုအမေရိကန်နိုင်ငံလော့စ်အိန်ဂျလိစ်မြို့ကအင်ရှင်ဖြစ်ဆက်လက်တာဝန်ယူသွားဖို့လက်ဆင့်ကမ်းတာဖြစ်ပါတယ်။
တချိန်ထဲမှာ Grammy ဆုရ R&B အဆိုတော် Hard ကလည်း Mission Impossible ဇာဝင်သေးသေးကိုမိတ်ဆက်သွားခဲ့ပါတယ်။ဒီပိတ်ပွဲအခမ်းအနားအတွက်ပါရီမြို့တော်ကအထင်ကရနေရာတွေဖြစ်ကြတဲ့ Eiffel Tower နဲ့ Versailles နန်းတော်ကိုပါထည့်သွင်းပြသခဲ့တာကြောင့်အကစားသမားတွေအတွက်ရောပွဲကြည့်ရှုသူတွေအတွက်ပါကျေနပ်စရာဖြစ်ခဲ့ပါတယ်။ဒါ့အပြင်2016 Rio Olympic ပြိုင်ပွဲတုန်းကအခက်အခဲပေါင်းစုံနဲ့2020တိုကျိုအိုလံပစ်ပြိုင်ပွဲရဲ့ကိုဗစ်ကာလပေးသက်မပါပဲဖျက်ဆီးခဲ့ရတဲ့အခြေအနေတွေနဲ့နှိုင်းစာလို့ရှင်ဒီတစ်ခေါက်ပါရီအိုလံပစ်ဟာတဖန်ပြန်လဲအသက်ဝင်လာတယ်လို့သုံးသပ်နေကြပါတယ်ခင်ဗျာစကွေးကြကျင်းပခဲ့တဲ့ပါရီအိုလံပစ်ပြိုင်ပွဲကြီးမှာစုပေးတဲ့ပွဲစဉ်ပေါင်း329ပွဲနဲ့အကစားသမားပေါင်း1500ဦးထိပါဝင်ရှင်မြိုင်ခဲ့ကြပါတယ်။ပါရီအိုလံပစ်ရဲ့နိုင်ငံအလိုက်ဆုရရှိမှုစင်းမှာအမေရိကန်နဲ့တရုတ်သင်းတို့ဟာရွှေစု40စီကိုအရောက်နိုင်ခဲ့ပါတယ်။ဒါပေမဲ့အမေရိကန်သင်းကစုတစိပ်ပေါင်းမှာပိုများပြီးရွှေ40ငွေ44ကျေး44နဲ့ထိပ်ဆုံးနေရာမှာရပ်တည်နိုင်ခဲ့ပါတယ်။တရုတ်သင်းကတော့ရွှေ40ငွေ29ကျေး24နဲ့ဒုတိယနေရာမှာရှိနေခဲ့ပါတယ်။အဲ့ဒီနောက်မှာဂျပန်နဲ့ဩစတြေးလျတို့အဆင့်လိုက်ရပ်တည်နေသလိုအရှင်ပြင်သစ်ကအဆင့်၅နေရာမှာရှိနေခဲ့ပါတယ်ဒီအာကစားနီမျိုးစုံကိုပြင်သစ်ပြည်မာကြီးဘော်ကနေရာတဏ္ဍတရားမှာရှင်ပြိုင်ခဲ့ကြတာဖြစ်ပြီးရေလွာလျှော်စီးပြိုင်ပွဲကိုဒါတဟီတီကျွန်းမှာကျင်းပခဲ့တာဖြစ်ပါတယ်အခုလိုမျိုး2024နွေရာသီအိုလံပစ်ပြိုင်ပွဲကြီးတရားဝင်ပြီးဆုံးသွားပြီးတဲ့နောက်လော့စ်အိန်ဂျလိစ်မြို့ဟာ2028ခုနှစ်အတွက်အင်ရှင်ဖြစ်လာခဲ့ပါတယ်လာမယ့်2026ခုနှစ်မှာလည်းအီတလီနိုင်ငံမီလန်မြို့ကစောင်းရသည့်အိုလံပစ်ပွဲတော်ကိုအင်ရှင်ဖြစ်လက်ခံကျင်းပသွားမှာဖြစ်ပါတယ်ခင်ဗျာOh, poor Donald. Look. What are you discussing, guys, together? Well, we're discussing the fate of the world. Oh, my God. Olympic ပြိုင်ပွဲရဲ့အစဉ်လာတိုင်းအောင်မြင်မှုနဲ့ကြာရှုံးမှုအပါအဝင်အထူးသဖြင့်ဖြစ်အတည်နဲ့ပါပြည့်နှက်နေရပါတယ်။ဒီတစ်ခေါက်မှာတော့ Donald Trump နဲ့ Kim Jong Un ရဲ့ပုံစံတိုင်းသူ့ဘာသာသူနှုတ်ဟာပေးသက်တွေအတွက်ပွဲကြစရာဖြစ်ခဲ့ရပါတယ်။ဒီနှုတ်ကအစောပိုင်းကျင်းပခဲ့တဲ့ဘောလုံးပွဲစဉ်တစ်ခုမှာနှင်ထုတ်ခံရပြီးတဲ့နောက်ပိတ်ပွဲအခမ်းအနားကိုတက်ရောက်နိုင်ခဲ့တယ်လို့ Social Media ပေါ်မှာ Post တင်ထားတာတွေ့ရပါတယ်။State difference ကွင်းကြီးရဲ့အပြင်ဘက်မှာလဲသူတို့တွေအတွက်လက်ဆောင်ပေးသူတွေဓာတ်ပုံရိုက်သူတွေနဲ့စီကားနေတာတွေ့ရပါတယ်။ဒါ့အပြင် Eiffel Tower ရဲ့မြောက်ဖက်မျက်နှာစာကိုဘာကျိုးမှမပါပဲလက်မလာနဲ့တက်ခဲ့တဲ့သူတူရှိတာကြောင့်ရဲတပ်ဖွဲ့ကလမ်းတော်မှာတင်ပိတ်ဆို့ဖမ်းဆီးခဲ့ရပါတယ်။အဲ့နောက်ပါရီအိုလံပစ်ပိတ်ပွဲအခမ်းအနားအတွက်ဖျော်ဖြေပေးနေတဲ့တန်ဆုံတီးဝိုင်းရဲ့ဘေးမှာလဲမတ်တက်ရရင်နဲ့အစာစားနေသူတူဟာပိတ်သက်တွေသဘောကျစရာဖြစ်ခဲ့ရပါတယ်။ဒရန်သမားတွေနဲ့ကြွယ်နေပြီပဲလေပွဲကြည့်ရှုသူတွေကဒီဖြစ်စဉ်ကိုအမိရမှတ်တမ်းတင်နိုင်ခဲ့တာကြောင့်ဆိုရှယ်မီဒီယာပေါ်မှာလူပြောများတဲ့ကိစ္စဖြစ်လာခဲ့ပါတယ်ခင်ဗျာနိုင်ငံတော်သတင်းတွေကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ကျွန်တော်စိုင်းခင်တွေပါ